တော့ unboxing လုပ်မယ်အဲ့ဒါကဘာလဲဆိုရင်ဒီမှာ atomic fine sugar ကနေပြီးတော့တဘုံရောက်တယ်ပြီးလို့ရှိရင်အဲနောက်ထပ်တဘုံပေါ့နော်နောက်ထပ်တဘုံရောက်တယ်နှစ်ဘုံရောက်တယ်ပေါ့နော်ဒီမှာအဲဒီလိုလေးတစ်ချက်ပြပေးမယ်ဆိုအဲ atomic fine sugar နေပြီးတော့ပေါ့ဒီမှာပေါ့နော်ဒီမှာ atomic fine sugar နေနှစ်ဘုံရောက်တယ်အဲ့နှစ်ဘုံထဲမှာအဲဘာရီပါမလဲဆိုတာကို unboxing တူတူလုပ်မယ်နော်လေးရတော့ arrival video ဆိုတော့တေချာတော့မရှင်းပြတော့ဘူးဒီဘက်မှာလေအနောက်မှာရောက်ထားတာလေးလည်းရှိရဲဒါတဝက်အထဲမှာလည်းတဝက်ရှိသေးတယ်အဲ့အားကြီးကိုနောက်တော့မှပဲအဲတေချာ video ရိုက်ပြီးရှင်းပြမယ်ပေါ့နော်ဒီကတော့ဒီအဲတနည်းပိုင်းစူတာရောက်တဲ့ဥစ္စာလေးတွေကိုဗာလေးတွေရောက်လဲစူတာလေးတွေပြောပြမယ်အရင်မရှင်းပြဘူးဘာဖြစ်လို့လဲဆိုတော့ဒါရှင်းပြရဲ့ video မဟုတ်ဘူးပေါ့နော်အဲ့တော့ပထမအဦးဆုံးဒီဟာလေးကကျတော့ baking ဆိုတာပေါ့နော်ဒါကတော့လေအမာရွတ်အရန်တက်တာကြီးချင်းကိုက်ရည်ပါကြီးတော်တော်တက်တာကြီးကွာဒူးမဲတာတောင်မဲတာတက်တာကြီးအဲဒီဥစ္စာကကြတော့ဒါအထုပ်ပေါ့နော်ဘူးကကြတော့ပစ္စည်းခဏပြက်နေတယ်တဲ့နှစ်ပတ်လောက်ကြာအောင်မဲဆိုတော့လောလောဆယ်ကတော့ဒီအထုပ်ပဲရောက်တယ်ပေါ့နော်အာဒီအထုပ်ကလေးတွေရောက်ထားတယ်ပြီးလို့ရှိရင်ဒီမှာအရန်နာမည်ကြီးရဲ့ဒီ hair wine လေ hair wine mist ပေါ့နော်အဲဒီဥစ္စာလေးဒီဟာလေးပေါ့နော်ဒီဟာလေးပါလာတယ်ပြီးရင်စုပ်ဆက်ပြားပေါ့နော်ဒီမှာစက်ပြာကကြတော့ဒီမှာပေါ့နော်3မျိုးကဘာလေးလေဆိုရင်အဲဒီဟာဆိုရင်ဒါချာကိုပေါ့နော်ဒီချာကိုစုံပြီးရင်နောက်ထပ်တစ်ခုကနောက်မှတေချာရှင်းပြမယ် EC ပေါ့နော်ဒါလေးကကြတော့ဒါယောဂတ်စုံပေါ့နော်အရင်ကရှင်းပြကြမလို့ပါဘူးဒါတော့ local brand ပဲဆိုတော့လေအဲတေချာလေအဲဒီရေးထားတယ်ပြီးလို့ရှိရင်တေချာလေရှင်းပြဟာရရှိရဲဆိုတော့ပေါ့နော်အဲဒီဥစ္စာလေးဒီ3ခုပေါ့နော် aloe vera ချာကိုယောဂတ်ပါလာတာတော့ဒါလေးကြီးပဲပါလာပါတယ်ပေါ့နော်ဒါလေးကတော့ဒါarrive unboxing လုပ်တဲ့ video လေးနဲ့လာပြီးတော့လုတ်ပြပေးတာပါလို့เนาะအဲနောက်ပိုင်းကြတော့မှပဲပေဟာလီကပွတ်တုတ်ကတော့အဲနောက်ပိုင်းကြတော့မှပဲပေါ့เนาะပေဟာလီကဘလူဖြစ်ပြီးပေဟာလီကဘလူတွေတောင်းရမယ်ဆိုတာလာပြကြပေးပါမယ်လို့เนาะအဲဆိုရင်เนาะအော်ဒီထဲမှာပေါ့เนาะအဲတခုခု try စီနေတာရှင်လေပြောပြပေါ့เนาะအဲအဲ့ကြလို့ရှင်လား try မယ်ကွာလော်ဆေးကနေပြီးတော့ဘယ်ဥစ္စာလေးပဲဘူးလေးလုပ်ပေးရမလဲဆိုတာလေးလည်းပြောပြပြီးပေါ့เนาะ okay ဒါဆိုလို့ရှင်တော့ဒီ video လေးကိုဒီညမှာပဲအဆုံးသတ်လိုက်ပါတော့မယ်လို့เนาะဒီဘာမှတော့အိတ်ထွေထွေတူးတူးမဟုတ်တဲ့ arrival video လေးကိုအချိန်ပေးပြီးတော့ကြည့်ပြီးလို့လည်းတိတ်ဆုံးရိုက်တင်ပါရှင်နောက်ထပ် video လေးနဲ့ကြည့်လိုက်ဆိုတင်မယ်เนาะအားလုံးပဲတက်တာပါ